ဖြစ်သွားတယ်လို့ကျမလည်းကြုံရတော့မယ်လို့ကျမလည်းသူစီရန် excited ပေါ့နော်စိတ်လျှောက်ဆောင်တယ်ဖခင်ရဲ့ကောင်းမြတ်ကြောင့်ကိုခံစားရအချက်ပြောပြချင်တယ်ကျမနားလေပုံချင်းစားတယ်ကိုစတယ်ကဆရာမမမိနဲ့တော့လို့ပြောတော့မမိပြောပေမဲ့လည်းနော်သူအရင် excited ဖြစ်တယ်ဘာလို့ဆိုတော့ဖခင်ကဘယ်တော့ချစ်ကောင်းမြတ်တယ်လဲဆိုတော့နော်ကျမတို့ MMC ရဲ့အသင်းတော် I'm very proud ကျမဆိုအရင်ကိုကြည့်တယ်ကျမတို့အသင်းတော်တွေကတည်တည်လေးပါဝင်လိုက်တဲ့အမျိုးအားဖြင့်ဒီမြောက်များစွာကျွန်တော်တို့သုံးနှစ်ဆက်လိုက်ကျွန်တော်တို့လုပ်ပေးနိုင်တယ်နော်အဲ့ဒီအပြင်ကိုနောက်နှစ်ဆိုလဲကျွန်တော်တို့ပြန်ပြီး welcome လုပ်တယ်ဘယ်တော့ချစ်ဖျားရှင်ကောင်းတယ်ဘယ်တော့ချစ်ကျွန်တော်တို့ MMC app ကိုသခင်ယေရှုကြွလာတဲ့ချစ်အောင်ဖျားရှင်ဘယ်တော့ချစ်အသုံးပြုနိုင်ဦးမလဲဒီဖျားရှင်အသုံးပြုတဲ့ကောင်းချီးချပေးတဲ့ပုံကျွန်တော်တို့အရောက်စီနဲ့ဆက်လက်ပြီးတော့ပါဝင်ကြရအောင်လို့နော်ဆက်လက်ပြီးကျွန်တော်တို့ချီးတက်သွားကြရအောင်လို့ဆိုပြီးတော့ကျွန်မဆက်လက်ပြီးကြွားပေးခြင်းနဲ့ကြုံကြခြင်းကတော့ Angela ရဲ့ဝင်းနေလို့မယ်နောက်တော့ကြာရင်ဘယ်နဲ့ပြန်ကြဆက်နေနေပြီကျမသမီးလေးကတော့သူပေါ့နော်ဖခင်ကြောင့်ပါပဲငွေကြီးနေနဲ့မရှိတဲ့ဒီကိုမှမအားလုံးနဲ့သူမိတ်တဟာရဖွက်ချင်တယ်ဖခင်ကြောင့်ပါဆရာဆံမလေးရဲ့စီကောင်းမေးမှုသူခံချင်တယ်ဆိုတော့ကျမအိမ်ဆိုလဲဝေးလို့နဲ့တိတ်မလာနိုင်ကြဘူးချို့တယ်ပေါ့နော်အဲ့လိုအဲမက်ပြီမှာလူရရဆိုတော့မလုံးနဲ့မမဖခင်ကြောင့်ပါပဲလုပ်ပြီးပါပြောလို့တော့ press လုပ်ထားတယ်ဟိုးကြောင်လာပြီဆိုတော့အိုင်ဒီယာနဲ့ကြာအဲ့ဒါကြောင့်မို့နောက်တစ်ခါကျေးဇူးပြုရအားလုံးဒီမှာလာတဲ့ဒီကောင်မမအားလုံးသမီးလေးအန်ဂျလာရဲ့ဆက်နေရဝင်းနေကျေးဇူးတော်ချီးမောင်းပါကျွန်တော်အားလုံးပါဝင်ပေးပါလို့ကျွန်တော်ပြောဆိုပါတယ်